ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တာကတော့ရွှေကူတပ်ပွဲစစ်ကောင်စီတပ်ဗိုလ်မှူးအဆင့်ရှိဒုတိယစစ်ကြောင်းမှုတည်ဆုံ၊လေကြောင်းပစ်ကူတက်ခိုက်ဆိုတဲ့တဲ့။မန္တလေးတိုင်းအစိုးရရုံးအနေ VIP ရှင်နယ်မှဆွဲခံရမှုဝန်ထမ်းအကြီးကဲ2ဦးအပါအဝင်စစ်ကောင်စီတပ်ဘက်က14ဦးတည်ဆုံလို့ဆိုတဲ့တဲ့။ AR တိုင်းမှာလည်းအုတ်ချွေးမှုတထောင်ကျော်အားစစ်ကောင်စီကနေအသစ်ပြောင်းလဲပြီးတော့ခံထားအကျိုးစီးပွားရပိုင်ခွင့်ကြောင့်ဆူဆူတဲ့တဲ့သုံးလတာအတွင်းစစ်ကောင်စီဘက်ကတရားကြော်တည်ဆုံတယ်လို့ဇီရိုပြောကြားတက်ပြောကြားဆိုတဲ့တဲ့ကြားတွေကိုတက်ဆက်ပေးကြပါရရှင်။ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe ပြလုပ်ပြီးတော့ video တစ်တစ်တင်တာသိရှိစနိုင်ဖို့ပေးနာက notification bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်တဲ့ကြားလေးကိုစတင်လိုက်ရအောင်။ကချင်ပြည်နယ်ရွှေကူမြို့နယ်မှာဖြစ်ပွားတဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကတိုက်ဆုံထိခိုက်မှုရှိခဲ့ရာဗိုလ်မှူးဆက်ရှိတဲ့ဒုတိယစစ်ကြောင်းမှုတိုက်ဆုံခဲ့ကြောင်းသိရပါဗျ။မက်လ23ရက်နေ့စစ်ကောင်စီတပ်ကရွှေကူမြို့နယ်အတွင်းစစ်ကြောင်းထွန်းဝင်ရောက်လာ၍ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဒေသခံရွှေကူပြည်သူ့ကာကွယ်ရေးတပ် KPDF တွေတာကန်ကာကွယ်ရေးတပ်တွေခုခံတိုက်ခိုက်ရေးတိုက်ပွဲတွေဖြစ်ပွားခဲ့ပါဗျ။ဒုတိယစစ်ကြောင်းမှုကြားရလို့ပြောတယ်စင်ကဲကြားတဲ့တဲ့နေ့ကတော့သူတို့ကမနေ့ကတချို့ပွဲလုပ်တယ်လို့လည်းကြားတယ်ဒုတိယစစ်ကြောင်းမှုဆိုရင်တော့ဘုံမှုမရရှိကြီးတွေဘုံမှုအစတော်ရှိတယ်တရေမှုတွေကလည်းဒုတိယဘုံမှုကြီးတွေပေးလိရှိတယ်သူတို့ကလည်းသူတို့အရာရှိတွေထိပြီးဆိုတော့လေကြောင်း၃လေးရှိတယ်ပဲစစ်ကောင်စီကလည်းလေကြောင်းပစ်ကူပေးခြင်းကမက်လ23ရက်နေ့တိုက်ပွဲမှာတိဆုံတဲ့သူတွေမှာစစ်ကောင်စီရဲ့ဒုတိယစစ်ကြောင်းမှုပါဝင်နေရဖြစ်နိုင်တယ်လို့လည်းဆိုထားပါတယ်။ရွှေကူမြို့နယ်အတွင်းမှာနှစ်နေရာအတွင်းစစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးမဟာမိတ်တပ်တွေကမက်လ23ရက်နေ့ကစတင်ပြီးတော့ပိတ်ဆို့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။မက်လ25ရက်နေ့မှာတော့နန်းလက်နောင်လက်ဒေသတွေမှာတိုက်ပွဲတွေဖြစ်ပွားပြီးတော့ညနေ4နာရီခန့်မှာကတော့စစ်ကောင်စီကရဟရင်နှစ်စီးနဲ့ကိုလိုက်ရောက်ပြီးတော့တိုက်ခိုက်သွားကြောင်းပြည်သူ့ကာကွယ်ရေးထောက်ပို့ကပြောပါရဲအထက်ပါထောက်ပို့ရဲဘော်ကကိုရဲဘော်တွေဝိုင်းပိတ်ထားတာစစ်တပ်ကအခြေအနေမကောင်းတော့လေကြောင်းကနေလာပြစ်တယ်ရဟရင်တစီစီကနေနှစ်ကြောင်းပတ်ပြီးဖြစ်သွားပါတယ်သူတို့အထင်လာတဲ့သဘောတော့စစ်ကူတောင်းတာနေမှာပေါ့နန်းလက်နောက်လက်အနားမှာလည်းညင်နေပြီးတော့ကိုဖိုက်တာနှလုံးသလုံးလောက်လာချသွားပါတယ်တပ်ပွဲကညင်နေတာတပ်ပွဲပြီးနောက်ပိုင်းမှာကတော့ဒေသခံတွေတပ်ပွဲဆက်လက်ဖြစ်ပွားနေမှုကိုပြောပြပါတယ်မက်လ24ရက်နေ့ရွှေကူမြို့နယ်နလန်းကြီးရွာမှာနေအိမ်တလုံးကိုအစံပတ်စစ်တပ်ကအကြောင်းမဲ့မိရှုဖြစ်စီသွားပါတယ်ပြချင်းပြည်နယ်ရွှေကူမြို့နယ်မှာစစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်မဟာမိတ်တွေကပိတ်ဆို့တိုက်ခိုက်နေပြီးတော့ကဲထုတ်ဖို့အတွက်ရှနေညနေ၄နာရီမှာစစ်ကောင်စီကလေကြောင်းကနေလည်းရောက်တက်ခတ်ကြောင်းသိရပါဗျ။၃ရက်ဆက်တိုက်တပ်ပွဲတွေအတွင်းပြည်သူ့ကာကွယ်ရေးဘော်တွေလက်နက်ခဲယံလိုအပ်ချက်တွေရှိတော့လေ။ရှနေမှာထပ်မံဖြစ်စည်းပေးခဲ့ပြီးဖြစ်ကြောင်းသိရပါဗျ။မြေပြေထိခိုက်မှုတွေကိုတော့မသိရသေးပေ။စစ်ကောင်စီကရခုရပိုင်းကရင်နေပြည်နယ်၊ကရင်ပြည်နယ်မှာအထင်အားနေပါဗျ။ကရင်နေပြည်နယ်ဒီမော်စုမျိုးကနေ၄ရက်ဆက်တိုက်ပွဲမှာစစ်ကောင်စီတရင်လိုက်ပြုတ်တယ်လို့ရှနေမနက်မှာလည်းကရင်ပြည်နယ်မြရီမြို့မှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားသိဆုံးခဲ့ကြောင်းသိရပါဗျရှင်။နောက်ထပ်တင်ဆက်ပေးချက်တဲ့တဲ့ကတော့မန်တိုင်အစိုးရရုံးအနီး VIP ရှင်နယ်မိုင်းခွဲခံရဝန်ထမ်းအကြီးကဲ2ဦးပါဝင်စစ်ကောင်စီတပ်ဘက်က14ဦးတေဆုံးဆိုတဲ့တဲ့ကိုတင်ဆက်ပေးချင်ပါတယ်။မန္တလေးတိုင်းအစိုးရရုံးအနီးရှမန်းနေမနက်ပိုင်းကပောက်ကွဲမှုဖြစ်စဉ်အတွင်းအုတ်ချွေရှန်နီယာကဝန်ထမ်းအကြီးကဲ2ဦးနဲ့စစ်ကောင်စီတပ်ဖွဲ့ဝင်12ဦးပွဲချင်းမိတေဆုံးခဲ့ကြောင်းစစ်စင်လှုပ်ဆောင်ခဲ့တဲ့အဖွဲ့အစည်းကရှင်းနေမှာတင်ထုတ်ပြန်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့အထူးစစ်စင်ရှိတရက်အဖြစ်နဲ့ပရိသာမိုင်းနဲ့တက်ခိုက်တာဖြစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်ကပြောပါတယ်ရှန်နန်းမှာတော့စစ်ကောင်စီတရက်မန္တလေးတိုင်းဝန်ကြီးချုပ်ဦးမြော်လိုက်ပါလာတာဖြစ်ကြောင်းကိုလည်းသိရပြီးတော့ပရိသာမိုင်းနဲ့တက်ခိုက်ခဲ့တာဖြစ်ပါတယ်။အကြံဖက်စစ်ကောင်စီကခန့်ခဲတဲ့မန္တလေးတိုင်းဒေသဝန်ကြီးချုပ်ဦးမြော်ကမော်တော်ရှင်တန်းအားမန္တလေးမြို့အလဲကောင်တန်းဒေသကြီးအစိုးရအဖွဲ့ရုံးနေမှာပရိသာမိုင်းဆင်ပြီးတော့ချေမုန်းဆောင်ရွက်ခဲ့ပြီးထုတ်ပြန်ချက်မှာဖော်ပြပြီးတော့ဆက်လက်ပြီးတော့လေတင်ညာချက်ထုတ်ပြန်တဲ့အထရန်သူဘက်ကနေစစ်သားစုစုပေါင်း12ဦးပွဲချင်းမိသိဆုံးရန်သူအုပ်ချုပ်ရေးရှန်နီယာကဝန်ထမ်းအကြီးကဲ2ဦးသိဆုံးကြောင်းအတည်ပြုနိုင်ခဲ့ပါတယ်။အဆိုပါတက်ခတ်မှုနဲ့ပတ်သက်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့ဆက်သွယ်မေးမြန်းနိုင်ဖို့ကြိုးပမ်းနေပြီးတော့တက်ခတ်မှုအတွင်းစစ်ကောင်စီရဲ့မန္တလေးတိုင်းဝန်ကြီးချုပ်ဦးမျိုးအောင်ကိုထိခိုက်မှုရှိမရှိဆက်လက်စုံစမ်းသွားမှာလည်းဖြစ်ပါတယ်။မန္တလေးအောင်မြေသာဆန်မြို့နယ်တိုင်းဆွေရရှုံးနေ64လမ်း25လမ်းကြောင်းမှာတော့ရှင်မင်းမက်လ24ရက်နေ့မနက်7:20မိနစ်မှာစစ်ကောင်စီမန္တလေးတိုင်းဝန်ကြီးချုပ်လိုက်ပါလာတဲ့ရှင်နန်းတက်ခတ်ခင်ရပါတယ်။အဆိုပါတက်ခတ်ခင်ရမှုနဲ့ပတ်သက်ပြီးတော့စစ်ကောင်စီရဲ့သတင်းမှာဖော်ပြချက်တော့မရှိသေးပါဘူးရှင်။နောက်ထပ်တင်ဆက်ပေးချင်တာကတော့ AR တိုင်းမှာအုတ်ချုပ်ရှိမှုတထောင်ကျော်အားစစ်ကောင်စီကအသစ်ပြောင်းလဲခံထားစီးပွားရှိရပိုင်ခွင့်နေကြောင်းလို့ဆူဆူတဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါတယ်။
အာရီတိုင်း26မြို့နယ်ဆရာနာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီကနေခန့်ချရဲရှက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုတထောင်ကျော်ကိုဖေဖော်ဝါရီလလည်ခန့်ကစတင်အသက်ပြောင်းလဲခန့်နေကြောင်းသိရပါတယ်။လက်ရှိအုပ်ချုပ်ရေးမှုအသစ်ဖြစ်တဲ့ရှောက်ထားသူတွေရှက်ကွက်နဲ့ကြေးရွာဒေသအလိုက်ချက်သိန်း20ကနေ30ကျော်အထိမြို့နယ်အုပ်ချုပ်ရေးမှုကိုပေးရကြောင်းသိရပါတယ်။ပြီးခဲ့တဲ့လလည်လောက်ခရဲကအုပ်ကြီးတွေအပြောင်းလဲလုပ်နေရာဒီအပိုင်းစလွန်ကြန့်ကင်းမြောင်ဘက်မှာချိန်နေပသိမ်တမျိုးနယ်ထဲမှာတော့80ကျော်ရှိတာကြန့်နေမြို့နယ်မှာလည်း40-50ဝန်းကျင်အနည်းဆုံးပဲအလုံးပေါင်းရင်တထောင်ကျော်လောက်ရှိတယ်အသက်ဝင်မဲ့သူတွေကလည်းမြို့နယ်မှုတွေသိန်း20ကနေ30အထိပေးရတယ်လို့သိရပါဗျ။အဆိုပါပြောင်းလဲခန့်ခံရတဲ့အုပ်ချုပ်ရေးမှုအများစုကတော့ဆီယနာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီကခန့်ထားတဲ့စစ်တပ်အာဏာသိမ်းမှုကိုထောက်ခံသူတွေ၊ကြန့်ခါရေးပါတီဝင်တွေသာဖြစ်ပြီးအသက်ထက်မှန်ခန့်တဲ့သူတွေကအလားတူစစ်ကောင်စီအပေါ်အားပေးထောက်ခံတဲ့သူတွေသာဖြစ်ကြောင်းယာရုကနေထုတ်ပယ်ခံရသူအချို့သာအစိုးရ20တောင်းထမ်းဆောင်ခဲ့သူဖြစ်ကြောင်းပသိမ်စလုံးမြောင်မြို့နယ်တွေကပြောပါဗျ။ရင်ကဲ့သို့အုပ်ချုပ်မှုတွေပြောင်းလဲခန့်နေခြင်းကတော့အကျိုးစီးပွားရပိုင်ခွင့်တွေကြောင့်ဖြစ်ကြောင်းမြောင်မြုတ်ကန်ကပြောပါရယ်ဒီကာလမှာရက်ဆိုင်တဲ့ KTB တွေဖွင့်ချင်တိုင်းဖွင့်နေတာခွင့်ပြုမိကြဖို့အုပ်ချုပ်ရှိတွေကိုတင်ငန်းနှံပေးရတယ်သူတို့ကတဆင်မျိုးနယ်မှုစီတဆင်ဝင်ပြီးမှခွင့်ပြုမိကြတယ်အခုနောက်ပိုင်းနှလုံးသုံးလုံးတိုင်လောင်းကစားပိုင်းနေစီကလိုင်းချေးပေါ်သဘောမျိုးရပါတယ်တဲခုကန်တွေဟိုတယ်တွေအစင်းလိုက်ောက်တဲ့သဘောတရွက်ကို500,000ရတဲ့အုပ်ကြီးတွေသာဆိုစဉ်းစားတာကြည့်အဲ့တော့အုပ်ကြီးမလို့ချင်တဲ့သူပဲရှိပါမလဲလို့အသက်40ဝန်းကျင်အမျိုးသားတဦးကပြောကြားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးချက်နဲ့တရင်ကတော့သုံးလကြာအတွင်းစစ်ကောင်စီဘက်ကတရားကြော်သိဆုံးတဲ့လူ0ပြောက်ကြားတပ်ဖွဲ့ပြောကြားဆိုတဲ့တရင်ကိုတင်ဆက်ပေးချင်ပါတယ်။2023ခုနှစ်တိုက်ပွဲတွေမှာအရှိန်မြင့်မယ်လို့ဆိုထားတယ်မြင်းချန်ခရိုင်စီရိုးပြောက်ကြားတက်မဟာတရင်ခုနှစ်ကစကိုင်းတိုင်းထဲမှာဇန်နဝါရီလ1ရက်နေ့မတ်လ22ရက်နေ့သုံးလဝင်းကျင်မှာတိုက်ပွဲတွေမှာစစ်ကောင်စီကတပ်သား120ဝင်းကျင်သေဆုံးအများပြားထိခိုက်ဒဏ်ရာရရှိရလို့သိရပါတယ်စစ်ကောင်စီနဲ့သုံးလအတွင်းတိုက်ပွဲတွေမှာမိုင်းဆက်တက်ခိုက်မှု9ချိန်နဲ့ထရီတက်ခိုက်မှု4ချိန်ပြုလုပ်ပြီးတော့စစ်ကောင်စီတပ်ဆွဲထားတဲ့နေရာတွေစစ်ကြောင်းတွေစစ်ကြီးကောက်တဲ့နေရာတွေဒရုန်းနဲ့ပါတက်ခတ်ခဲ့တဲ့ထိခိုက်သေးဆုံးခဲ့တဲ့လူလဲ0ပျောက်ကြားတက်မဟာတည်ရင်ခုနဲ့မြင်းချန်ခရိုင်ဘူတကြီးကပြောပါရယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကသေဆုံးစင်းကိုရောမြင့်မြင့်တက်တွေရဲ့တက်တွင်ဖျက်တိတွေရဲ့ပြပြဆဲအရာသိရတာလို့ပြောပါရယ်စစ်ကောင်စီဘက်ကသေဆုံးတဲ့အထဲမှာတက်မ69ဘလူးစစ်ကြောင်းကစစ်ကြောင်းမှုပါဝင်စစ်သားတွေနဲ့ပြူတွေပါသိဆုံးခဲ့ရလို့ပိုကြီးစီကသိရပါဗါ။အဲ့ဒီတက်ပွဲမှာကတော့မာမိတ်အဖွဲ့ကစားတော်မှုကျိုးအဖွဲ့ကနေရဲဘော်နှစ်ယောက်ကြာဆုံးသွားတာရှိပြီးတော့ဇီရိုးပြောက်ကြားတက်ဖွဲ့ကထိခိုက်ဒဏ်ရာရရဲဘော်အနေချင်းရှိပဲမဲ့လဲတက်တာပြောက်ကင်းနေရလို့သိရပါဗါ။ဇီရိုးပြောက်ကြားအဖွဲ့အနေနဲ့2023ခုနှစ်ပိုင်းကစလို့မက်လာအတွင်းစစ်အုပ်အုံးစီပေါင်းတိန့်တထောင်ဝင်ကျင်ကုန်ကြရလို့သိရပါဗါ။ပြီးခဲ့ဖေဖော်ဝါရီလအတွင်းမှာလည်းစစ်ကောင်စီတပ်ကသူတို့စခန်းကိုလျှက်တပြက်ဝင်စီးခဲ့လို့လက်နက်တချို့ဆုံးရှုံးလိုက်ကြောင်းသိရပါဗါ။ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနှဆက်လို့ရပါပြီရှင်။နှဆက်အားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။ပြည်သက်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်။